အားလုံးဝင်မင်္ဂလာပါပါလာလာစားပေ့ချ်ကနေအိမ်မှာလွယ်တကူဖြောလို့ရမယ့်ကော်တီဖြောနီလေးတွေကိုတင်ပေးလိုက်ပါတယ်ကျွန်တော်တို့ဒီထဲမှာသုံးထားတာကတော့ဂျန်နရေးရှင်းဆက်6ရန်ပေါ့နော်တခြား6ရန်မျိုးစားတွေလည်းသုံးလို့ရပါတယ်ဒီထဲမှာသုံးထားတဲ့ပါဝင်ပစ္စည်းတွေထဲမှာမတည်ဘူးလို့ထင်တာလေးတွေကိုလည်းကျွန်တော်ဒီဓာတ်ပုံလေးမှာတင်ပေးလိုက်ပါတယ်ဝမ်ရှော့မှာဆိုရင်ကျွန်တော်တို့စပွဲ